Okay ကျွန်တော်တို့ object mode ကိုစတင်လို့စတင်လေ့လာမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ object mode မှာပြုလုပ်လို့ရမယ့်အရာတွေကိုလုပ်ကြည့်အောင်နော်အဲ့ဒီအတွက်ကျွန်တော်တို့ကဒီ object menu လေးကို object mode menu လေးကိုတစ်ခုချင်းစီရှင်းပြပါမယ်အဲ့ဒီအတွက်ဒီ default view လေးကိုခဏဖြတ်ထားလိုက်မယ်ပြီးရင် add ထဲက mesh monkey လေးထည့်လိုက်မယ်ဒါမှကျွန်တော်တို့ဒီ view တွေကိုရှင်းပြလို့ရဒါကတော့ perspective view ပေါ့နော် perspective view လေးကိုမြင်ရပြီအဲ့ဒီမှာဒီ view ထဲမှာကြည့်လိုက်မယ်ဆို view နဲ့ပတ်သက်တဲ့ဟာတွေရှိအဲ့ဒါကိုကျွန်တော်တို့ကဒီကနေပြီးတော့ live ပြီးတော့ဟိုလိုကြည့်ဒီလိုကြည့်ဥပမာပေါ့နော်view point မှာ camera ဆိုရင်camera view ပေါ့နော်ပြီးရင် view ကိုကျွန်တော်ရှေ့တက်တက်ကြည့်ခြင်းနဲ့ view point မှာ top view ပေါ့နော်အဲ့လိုမျိုးလေးတွေကြည့်နေရင်ကျွန်တော်တို့ကကြားတယ်ကြာတော့ကျွန်တော်တို့ကအဲ့ဒါကိုဘယ်လိုလုပ်တော့ view ထဲကိုကြည့်လိုက်မယ် view point မှာကြည့်မယ် top view ဆို number 7 bottom ဆိုရင် control number 7 front view ဆို number 1ဟုတ်ပြီစမ်းပြီးတော့ကျွန်တော် front view လေးကြည့်ကြည့်အောင်เนาะ front view ကိုကြည့်မယ်ဆိုရင် number 1 okay ဒါဆို1 side view ဆိုရင် number 3 okay number 3 side view and number 7ဆိုရင် top view ဒါဆိုရင်ကျွန်တော်တို့ဒီ view တွေကိုkeyboard shortcut လေးနဲ့တွားလို့ရတယ်ပေါ့เนาะဒါကတော့ view ထဲမှာရှိတဲ့ဟာကျွန်တော်တို့ view ကိုarea view နဲ့ပေါ့เนาะ triangle quick view ပေါ့ဒါဆို၄ခုပေါ့เนาะ၄ခုကြည့်မယ်ဒါက perspective view ဒါက top view ဒီဘက်က front view ဒီဘက်က side view ပေါ့เนาะအဲ့လိုမျိုး၄ခုကပေါ့ဟိုမှာဒီကိုရွှေ့ရင်အကုန်လုံးနဲ့လိုက်ရွေ့တာကိုမြင်ရတယ်ပေါ့เนาะဘယ်ကိုရွေ့တယ်ဆိုတာမြင်ရတယ်ပေါ့ဒါ edit mode မှာပို့ပြီးအသုံးများတယ်ပေါ့เนาะအဲကျွန်တော်ဒါဒီ view လေးကိုကျွန်တော်တို့ပိတ်ထားလိုက်မယ် area view ကိုပြန်ပြီးတော့ပိတ်ထားလိုက်မယ်ဒါဆိုရင်ရိုး perspective view ပြန်ဖြစ်သွားပြီ okay camera view ဆို0ပေါ့เนาะ okay ဒါဆိုရင်ကျွန်တော်တို့ကဒီ view ထဲမှာ view ပြီးသွားပြီဆိုတော့ပြီး add ကတော့ add match ပေါ့เนาะအများကြီးထည့်လို့ရတယ်သူ့ရဲ့ keyboard shortcut လေးက A ပေါ့เนาะဒီ select ကတော့ပြောမနေတော့ select ဆိုတာဟိုရွှေ့ဟိုတောက်လိုက်ဒီတောက်လိုက်လိုက်တောက်လိုက်ပြီးရင် box select ရွေးလိုက်ဥပမာပြောရင်ဒီ၃ခုလုံး select ပေးခြင်းနဲ့ဆိုရင်ဖိပြီးတော့ဆွဲလိုက်ပေါ့เนาะဒါမျိုးတွေဆွဲလို့ select ပေးလို့ရပေါ့เนาะအဲဆိုရင်ကျွန်တော်တို့ဒီ shift A match ကျူလေးထည့်လိုက်မယ် scale လုပ်လိုက်အောင်မယ် shift A match sphere shift A match ကုန်းပေါ့နော်ကုန်း shift A match torrent okay ဒါဆိုရင်ကျွန်တော်ဒီ object လေးတွေအများကြီးရပြီပေါ့နော်ဒီ object လေးတွေအများကြီးရတဲ့အထဲမှာကျွန်တော်တို့ဒီ object တွေထည့်ပြီးကျွန်တော်တို့ဒီ origin ပေါ့နော် origin ဒီတစ်ခုရဲ့နေရာပေါ့နော်origin လေးရှိတယ်origin လေးကသူဒီမှာဆိုသူ့ရဲ့ origin တွေကဒီမှာအပြောက်လေးပြထားတယ်အဲ့ဒီအပြောက်လေးကို origin လို့ခေါ်တာဒီမှာဆိုရင်အပြောက်လေးပြထား origin ဒီမှာဆိုရင်အပြောက်လေးပြထားအဲ့ဒါလေးကို origin လို့ခေါ်တာပေါ့နော်ဒီ origin လေးကဘယ်လိုနေရာမှာအသုံးတဲ့တုံးဆိုတော့ဥပမာပြောရင်ကျွန်တော်တို့ကဒီကောင် rotate လှည့်လိုက်မယ်ပေါ့rotate လှည့်ရင်သူ့နေရာသူမှာပဲလဲနေပေါ့နော်လဲတယ်တကယ်လို့ကျွန်တော်တို့ origin ကိုပြောင်းမယ်ပေါ့နော် object ထဲက set origin to 3D ကာစာရွေးလိုက်မယ်ဆိုတော့ origin လေးကဒီ 3D ကာစာလေးမှာရောက်သွားအဲ့ဒါ 3D ကာစာလေးเนาะဒီအဝိုင်းအနီနဲ့အဖြူဝိုင်းနဲ့ 3D ကာစာဒီတခါကျွန်တော်တို့ rotate လှည့်ကြည့်အောင်လှည့်လိုက်ရင် 3D ကာစာအတိုင်းလှည့်သွားတာเนาะအဲ့ဒါလေးကိုသတိထားရမယ်ဒါဆိုရင်သူ့ရဲ့ origin ကိုသူ့နေရာသူပြန်ရအောင်လုပ်ရင် object set origin to geometry ဆိုသူ့နေရာသူပြန်ရောက်လာပါเนาะ okay ဒါ set origin လေးရဲ့အဓိကအသုံးပြုပုံလေးကိုပြောတာပေါ့နော်ဒါပြီးရင်ကျွန်တော်တို့ကဒီကောင်လေးပေါ့နော်ဒီ menu bar လေးဒီ global ဘာဒီကောင်ကိုဘယ်လိုခေါ်တော့တောက်ကြည့်လိုက် transformation orientation အင်္ဂလိပ်လိုခေါ်နေရှုပ်တယ်ဒီ global ပေါ့နော် global လေးကိုမှတ်ထားလိုက်ဒီ global လေးကဘာကိုကိုစားပြုတော့ကျွန်တော်တို့ R နှိပ်လိုက်တယ်ပေါ့နော်rotate လှည့်လိုက်တယ်ဆိုရင် global ကမပြောင်းเนาะဇက်ကအပေါ်မှာပဲ y ကရှေ့တက်တဲ့ပဲအဲ့ဒါတော့ကျွန်တော်အချွန်လေးကသူ့အချွန်လေးအတိုင်းသွားကျင်တယ်ဆိုကျွန်တော်တို့ local ရွေးရတော့မှာ global မရတော့ဟိုမှာ local ရွေးလိုက်ပြီးဆိုဟောဒီမှာအချွန်တိုင်းလေးသွားကျင်တယ်ဆိုရင်အချွန်တိုင်းလေးဒါ local ပေါ့เนาะပြီးရင် global ပြန်ထားမယ် r ပြန်နေမယ်သူတိုင်းလေးသူเนาะ order g order r ဆိုရင်သူမူရင်းပုံစံပြန်ပေါက်တယ်ပေါ့เนาะ keyboard က order rဒါဆိုရင်ကျွန်တော်တို့က
global local တွေလည်းရှင်းပြီဆိုတော့ transform point ပေါ့ဒီကောင်လေးကအရေးကြီးတယ်ဒီကောင်လေးကဘလို့အရေးကြီးတုံးဆိုတော့အခုကျွန်တော်တို့မူရင်းမှာကျွန်တော်တို့က individual origin ဖြစ်နေပေါ့နော်အော် median point ဖြစ်နေလို့ရှင်ဥပမာဒီကောင်လေးကိုဒီနှစ်ခုကိုလှည့်ကျင်နေဆိုရင် R နှိပ်လိုက်ရင်ဟော median မှာအလယ်မှာပေါ့နော်ဒီပေါင်းနှစ်ခုရဲ့အလယ်မှာ boundary point ကိုရွေးကြည့်မယ် R ဒီနှစ်ခုကနည်းနည်းခက်ဆင်ပဲတူတယ်မတူတာကဘယ်ဟာလဲဆိုတော့ individual origin ဒါဆိုရင်နှစ်ခုဆက်လက်ပေးပြီး R လှည့်မယ်ဆိုသူ့နေရာလေးသူလှည့်ပါဒီသဘောလေးအဲ့လိုမဟုတ်ဘူးကျွန်တော်တို့ကဒီ active element ဆိုလို့ရှိရင်active ကအခုဒီကောင်နဲ့ဒီကောင်ဆိုရင်ရှစ်ဖိပြီးတော့ဆက်လက်ပေးတာပေါ့နော်ဒီကောင်နဲ့ဒီကောင်ကိုဆက်လက်ပေးထားတယ်ဆိုဒီကောင်လေးအဝါလေးဖြစ်အဝါဆိုတာ active active element အတိုင်းလှည့်တော့မှာ R နှိပ်လိုက်ဟော active element အတိုင်းလှည့်ပြီးရင် 3D ကာစာ 3D ကာစာဆိုရင်အခုဒီကောင်လှည့်တော့မယ်ဆိုတာနဲ့ 3D ကာစာဘယ်ရောက်သွားတော့ဆိုတော့ 3D ကာစာဒီမှာရအလဲမှာရှိတယ်နော် 3D ကာစာဒီအနီဝိုင်းလေအဲ့ကြရင် R နှိပ်ကြည့်လိုက် 3D ကာစာအတိုင်းလှည့်3D ကာစာကို shift right click လေးနဲ့တောက်ပြီးဒီနားချပြီးတော့လှည့်ရင်ဒီနားလေးမှာလှည့် shift right click လေးနဲ့ဒီနားချပြီးလှည့်ရင်ဒီနားလေးဒီဘက်ကို 3D ကာစာကိုစင်တာထားပြီးလှည့်ဒီသဘောလေးတွေနားလဲရမယ်နော်ဒါဆိုရင်ကျွန်တော်တို့ဒီ transform point ပြီးသွားပြီးရင်ကျွန်တော်တို့ဒီပေါ့နော် snap ဒီ snap လေးကိုဘယ်လိုသုံးမလဲဆိုတော့ shift a mat ကျူလေးတစ်ခုထည့်လိုက်မယ်ပေါ့နော်ဒီကောင်ခဏကြီးထားလိုက်ဒီကောင်နဲ့ရှင်းပြတာခက်တယ်ဒီကောင်ကိုနော် shift D လုပ်လိုက် copy ပွားလိုက် copy ပွားမယ်ဆိုရင်ကျွန်တော်တို့ဒီ down zone လေးနဲ့ဒီ down zone လေးကိုသွားခြင်းနေဆိုရင်ဒီ down zone လေးကကတ်နော်ဒါကပေါက်ချင်းပေါ့နော်ထိသွားပြီလိုပြီးရင်ဒီဘက်ကိုရွှေ့ခြင်းနေဆိုရင်လည်းဒီဘက်ကိုထိတာနဲ့ရက်သွားတာပေါ့နော်ဒီ page မှာပဲထားလို့လွယ်သွားတာပေါ့ဒါတွေကပစ္စည်းတွေခုံပေါ်မှာတင်မယ်ဆိုရင်ဒီ standard လေးကိုသုံးပြုလို့ရတယ်ပေါ့နော်အကျေကတော့သူလိုအပ်တဲ့နေရာမှာသုံးရင်မှတ်တယ်ကျွန်တော်တို့ပြသွားပါမယ်